မွာညီအမနှစ်ယောက်သည်ကိုခန္ဓာချင်းပူးတွဲနေသူများဖြစ်ကြသည်တနေ့တွင်ထိုညီအမနှစ်ယောက်လုံးသည်အမျိုးသားတစ်ယောက်ကိုတပြိုင်နက်တည်းချစ်ကြိုက်သွားကြသည်သို့တော်ထိုမျိုးသားကအမဖြစ်သူကိုသာစိတ်ဝင်စားခဲ့သည်အမဖြစ်သူနှင့်ထိုမျိုးသားတို့၏ချစ်ချင်းမြတ်တာကိုမြင်တွေ့ရသောအခါညီမဖြစ်သူသည်အလွန်အမင်းမနာလိုဖြစ်လာသည်သူမသည်အမဖြစ်သူကမိမိ၏ချစ်သူကိုလူယူသွားသည်ဟုခံစားခဲ့ရသည်ညီမဖြစ်သူ၏ထူးဆန်းသောအပြုအမူများကြောင့်အမဖြစ်သူမှာအလွန်စိတ်နှောက်ယှက်ဖြစ်လာသဖြင့်မိခင်ဖြစ်သူထံတွင်ခန္ဓာကိုယ်ချင်းခွဲစိတ်ခွာပေးရန်တောင်းဆိုခဲ့သည်သို့တော်ညီမဖြစ်သူကခွဲစိတ်ရန်ငြင်းဆန်ခဲ့သည်အခြေအနေများမှာပုံမိုဆိုးရွားလာခဲ့သည်တနေ့တွင်ထိုမျိုးသားမှာဝေးလံသောနေရာသို့ခရီးထွက်တော်မူဖြစ်သဖြင့်အမဖြစ်သူကသူ့ကိုနှုတ်ဆက်ချင်ခဲ့သည်သို့တော်ညီမဖြစ်သူ၏ခေါင်းမာမှုကြောင့်နှုတ်ဆက်ခွင့်မရဘဲထိုမျိုးသားထွက်ခွာသွားခဲ့သည်အမဖြစ်သူသည်ထိုမျိုးသား၏ပုံတူပကြီးကားကိုကြည့်ကာသူ့အကြောင်းကိုသာတွေးတောနေတတ်သည်ရင်းကိုမြင်သောအခါညီမဖြစ်သူမှာပုံမိုဒေါသထွက်လာပြီးပကြီးကားကိုဆွဲဖြဲပစ်လိုက်သည်ညီမဖြစ်သူ၏အပြုအမူများကိုတီးမခံနိုင်တော့သည့်အဆုံးတွင်အမဖြစ်သူသည်သူမနှင့်အပီးတိုင်ခွဲခွာရန်ဆုံးဖြတ်လိုက်သည်သို့တော်စကားများရန်ဖြစ်ကြစဉ်အတွင်းညီမဖြစ်သူသည်အမဖြစ်သူကိုလေပင်ညှိ၍တက်ပစ်